အရင်ဆိုရလဲထက်မှာကျွန်တော်တို့မြေဆုံဒေသကဖွင့်ပြတတ်မှုလည်းမရှိဘူးနောက်တစ်ခုကျွန်တော်တို့မြေဆုံရေကာတာစီမံကိန်းဆိုရဲဟာလို့ရင်ကျွန်တော်တို့ဒီဒေသမှာရှိတဲ့ဒေသခံတွေကလုံးဝအဆင်မပြေဘူးဒါပေမဲ့အခုလက်ရှိအစိုးရမှာကျွန်တော်တို့မြေဆုံကိုရေကာတာခေတ္တရက်ဆိုင်ထားတာကိုကျွန်တော်တို့ကထားဝယ်ရက်ဆိုင်ချင်တယ်အဲ့ဒါနည်းနည်းလည်းကွာခြားလာတယ်ကျမတို့မြစ်ဆုံကိုခိတ္တခဏပေါ့နော်အဲ့လိုမျိုးရက်ဆိုင်ထားပေးတာရှိပါတယ်လို့သူကမီဒီယာ open ကာလလည်းဖြစ်လာတဲ့အခါကျကျမတို့ရဲ့ပွင့်လင်းမြင်တာမှုတွေပေါ့နော်အဲ့လိုမျိုးနည်းနည်းလေးရှိခဲ့တာပေါ့ဒါပေမဲ့အခုဒီ NLD အစိုးရပြန်တက်လာတဲ့အခါကျရင်ကျမတို့လည်းအများကြီးမျိုးလင့်ခဲ့တာပေါ့နော်ဒီတိုင်းပဲဆက်ပြီးမှအဲထိမ့်သိမ်းထားပေးနိုင်မယ်လို့ကျမတို့ကအဲ့လိုမျိုးမျိုးလင့်တယ်အခု NLD ရဲ့အစိုးရကဘာမှမလုပ်ဘူးဘာမှမကြဘူးအခုအရင်ကအစိုးရကဒီဒင်းမီဒီယာကိုလွတ်လပ်လုခိုင်းတယ်နောက်တက်လာမဲ့အစိုးရကတော့ကိုယ့်ရဲ့ကိုကျိုးအမျက်ကိုပဲမကြည့်တဲ့အစိုးရဘယ်လိုမျိုးဖြစ်မယ်ဆိုတော့ကိုကျိုးအမျက်တက်ဒီရွှေငွေတွေမျက်စုံမှာရှိတဲ့တယံဇာတာပဲလိုချင်တဲ့အစိုးရမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့ဒီမျက်စုံဒေတာမှာရှိတဲ့တန်ဖဲရွာပြည်သူပြည်သားတွေကိုပို့ပြီးတော့ဒီရွာဖွံ့ဖြိုးတိုးတက်အောင်မျက်စုံရွာကိုစောင့်ရှောက်ပေးတဲ့အစိုးရအမျိုးကျွန်တော်လိုချင်ပါတယ်။လာမဲ့အစိုးရကတော့မျက်စုံစီမံကင်းကိုလုံးဝရပ်ဆိုင်ဖို့စီမံကင်းကိုရထားတဲ့အစိုးရကိုကြိုက်တယ်